mà chả lấy cái giam chịu. Ai yếm chịu na đây na hoa ta khana za ta tan đây lo miao gì chỉ lo khé ra cái mày rồi vậy tao muốn uzen đây hoa ni đây em biết bu zo đấy rồi tu bi cái đấy đây ở đó khu dân đó nó tiệm mà si thua si tha mà cái sa nấu tha mà cái sa tì đấy mà tì đấy ở đó ye tư gì lo tên na go ye tư gì ye lo nai ma lưu bị ta mà lưu biết thay mà xem mà là cô đuổi à bé bé là xem trả thì u bu này là ta bu tâm bi bu hoa nề cái mà lưu nên hoa yên toa mà lưu thông ra này rồi tôi cho ta tâm bi đi đi xây cha lệ cha tha toa chân à bé toa mà đấy rồi ta tâm bi đi rồi xây cha lệ cha nề cái đó tu à bé toa rồi mà để ô chế là, tao bảo bao giờ là, ta mới ra xã hội cứu đồ rồi ra bà đấy bây giờ, đây mới bây giờ mới lụp hù, hả? Tao bảo là nó, cái ấy đi đuổi mía xóa phía cả, thay thay đàn đàn chế phụ đuổi, thay đàn đủ chế gì thế ya, con nà ba, nó thay đàn đủ chế gì thế ya, con nà ba mía xóa phía cả. Họ thà cái bà này, ở đây đi này, uzen ngang đồ con nó cũng đâm ăn lết sòng bì cái mày, hiểu là? Ở đó thái đàn đồ phi bộ đi, họ đi khăn à ngã ba yếm nè, nà ba bỏ má đấy, âm yếm má mu tất cả ya đi thi kinh quả ya mày, bà đấy, ê phía biểu, nó lôi ra lê ra biểu, nó bà đấy, khả năng ngã ba yếu nền nà ba apô ma, đa lê ye chi thế đế, nhà cơ ru ye, nó khả năng ngã ba yếu nền nà ba apô ma, âm yếm ma mu tất cả ya đệ thi vui quá ya, kiến quá mà bao quá, ấy nó thằng kia đấy họ tu nó ta nam thằng kia xí ra yếu đi anh ấy đi bên bà xí đi rồi. Cô thấy mấy bì ra cả. Cô thấy anh tuệ mấy ra là tu lo con nô tuệ mấy ra là. Cô cô thấy mấy lại đây mấy con ngô cô cô biết mấy mà. Nào mà thà. Nó cô cô biết mấy mà. Mấy bây giờ cô đại áp chế cô ye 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 thông này nè áp chế yao ông không biết được ăn thua. Thế cái hồi đi long cái đó gì mà phải lau chè chè nà nà sẽ cha vào là nà nà tát đâu à? Đã nhăn chè mà miền Nam vậy, nó nhăn mà chè gì cô bảo vấn gì cô ya cô yo cô mi ta su cô ni sa cô bảo vấn gì? Cô không biết được khác rồi phải lau âm nhiên chè này số cô anh cô mi ta su thế này biết là đen, mấy bà này ngà bà này. Tu sĩ đông cho ngã sĩ đông cho mấy đồ mấy gì à bà lù đi chỉ còn à bà lù nghe còn à bà lù ta nên là sâu sắc khăn này tu đi thế này tu cơ bản chân chân lên để sâu cho rồi nên là em biến thoát đấy bé em đem cho thằng đen nãy nãy sẽ chạy qua lại là mầm miếng mu nãy nãy ta đã qua là mầm miếng quý tốt vậy là ở đó có cơ bản lấy cơ số có mi đa du để mà lại để nghe sĩ đã bà lại yêu đi anh ấy, nè đi anh, bao nhiêu tiền mà ô? Anh anh sẽ trả vào là anh anh đã nói chia chia nó lâu chia bao nhiêu tiền? Hey, ấy yêu đi anh nè đi anh đi ha, yêu tao bao quá, nè tao bao quá chứ, à luôn à chủ du về phía đây rồi, tu yêu ngã yêu lu khoe cha lu, tu ha ngã ha lu biểu lu, thà mình đi yêu thế mà ngã cụ ngã ha ngã sa, ba đó là. Mà bà bè mẹ, cô yêu cái này cô bà đủ bài này thế nào. Cô bài này thế nào, ai là tất cả ai đây thì. Đang ngay yêu phê lù miền mà thao là. Ê, à miền mà, ai là tất cả ai đây thì xô ra. Ở đó mấy xa đây thì bè. Cô yêu cô lù miền thà này, cô xây cô lù miền thà này. Ngã xây mà xa này,
ငါစိတ်ဘာထင်နေတော့ငါနော်နင်တို့ဟမ်အောင်ဝလီခမရတို့ကမာနာကြီးတခွဲသားနဲ့ငါငါဥစ္စာဆိုပြီးမျက်စပြစ်နေတာနေတိုင်းဘယ်လိုတို့ဒေဦးကိုသဘောပါရဲ့လားအဲ့တော့ဒီတက္ကရာဒိဋ္ဌိကင်းကွာအောင်လုပ်နိုင်မှထိုက်တန်တဲ့ဘဝပိုင်ရှင်တယ်ရှင်းရလားဘယ်လိုရှင်းလဲနောက်ကိုယ့်အကူပြန်မေးနော်ဘယ်လိုရှင်းတော့ဘယ်လိုရှင်းတော့ဘယ်လိုရှင်းသွားတာတော့ဘာဆက်လုံးမှာတော့သဘောပါရဲ့လားအဲ့တော့သာသနာနဲ့ထိုက်တန်သူလူဘဝနဲ့ထိုက်တန်သူတကယ်ထိုက်တန်တဲ့ဘဝပိုင်ရှင်ဖြစ်ချင်ရင်ဒီဒိဋ္ဌိအရင်ရှင်းခန္ဓာ၅ပါးကတက္ကရာငါလို့ယူဆရတာကဒိဋ္ဌိတက္ကရာနဲ့ဒိဋ္ဌိနဲ့ပေါင်းတက္ကရာဒိဋ္ဌိဒါဖြင့်ခန္ဓာ၅ပါးကဒုက္ခပေးတာလားငါလို့ယူဆရတဲ့ဒိဋ္ဌိကဒုက္ခပေးတာလားအေးဒါလေးသဘောပေါက်ဖို့ဒီခန္ဓာကြီးကိုမလို့ကျွန်တော်ဒီခန္ဓာကြီးကဘာဖြစ်တယ်ကြာဖြစ်တယ်ရှောက်ပြောနေတာကိုယ်လိုမလိုက်လို့ခင်ဗျားတို့ကိုယ်လိုလိုက်ရင်ဒါရနေဥမာဘာဗျာနင်အခုဒီခန္ဓာကိုယ်ကြီးမလို့ကျင်တော့ဘူးပြောတာဒီအသက်ကြီးတွေကြမှာနော်ခေါင်းဖြူဆွဲကျိုးပြီးအိမ်မှာသိအရာမရောက်တော့ဘူးဆိုတော့ငါပဲမလို့ကျင်တော့ဘူးမလို့ကျင်တော့ဘူးဆိုတော့ तू အရာမရောက်တော့လို့ရှင်းလားအရာထဲကလည်းဖိတ်စာသိမ့်မဖို့ကျင်တော့ဘူးနော်တွိုင်းလိုင်းလည်းသိနှုတ်ဆက်မဲ့လူမရှိကျင်တော့ဘူးအိမ်ကလည်းကိုပြောစကားသိနားမထောင်တော့ဘူးနော်ကိုမရှာနိုင်တော့ဘူးဆိုကိုကကိုအလိုလိုကိုကသိငယ်နေတာအဲရှာတဲ့ဖွေတဲ့လူကသူတို့အလုပ်သူတို့လုပ်နေကိုပဲလှည့်မကြည့်တော့ဘူးဆိုကိုမချနိုင်ဒီတိုင်းပဲဟိုမှာကလေးတွေအလုပ်များနေကြတာပဲထမင်းငါခူးစားလိုက်မှမို့မလို့ထမင်းတောင်ကျွေးပေါ်မရတော့ဘူးအိုးရဲရှိနေကိုကခါစားလိုက်ပါလားပြဿနာရှာလှုပ်ရှုပ်တော့ပါလားကြည်ရောကျင်တတ်သလားငါလူရမသွင်းကြတော့ဘူးသိချင်းစိုးသိချင်းလို့ဟင်ဟုတ်ကဲ့လားဗျသဘောပေါက်သလားအမလေးအရွယ်ရောက်တော့နော်ဟိုနေရာလဲဩကရာဒီနေရာလဲဩကရာဟိုနေရာသူပါဒီနေရာသူပါဆိုမလို့ဝင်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 နဲ့အဲ့ချင်းသေးခြင်းမလားဆိုမသေးခြင်းသေးဘူးခန္ဓာယုံနံလို့ဆိုလုံမှာပေါ့မအားသေးဘူးဘာလို့ဆိုဒေအိုးသွားနေရတာစာချုပ်ချုပ်နေရဒေအိုးနဲ့စာချုပ်ချုပ်နေရဟိုနေရာလဲငါမပါလို့ပြီဒီနေရာလဲငါမပါလို့ပြီဘာလို့ဆိုအားနေအကုန်ပါပြီဒေအိုးသွားမလို့ဟင်ဖျားတယ်လဲငါပါမဖြစ်မနေရှောက်ရှာအရမလေးရှောက်လို့ဟင်ပရိဒတ်လုတ်လဲငါပါမဖြစ်မနေရံဝငွေတွေရှာဟိုလူညစ်ဒီလူညစ်နော်ဟိုလူသုံးဒီလူသုံးလောဘတွေဖြစ်ဒေါသတွေဖြစ်များများလူတော့ဝမ်းနေသားနည်းနည်းလူတော့ဗိဇာတွေပွားဟင်ပရိဒတ်လုတ်ရင်ဘယ်သွားမလို့ဘယ်ဟိုးသွားမလို့ចောင်းဆောက်ရင်ဖះတဲ့ရင်ဟာခင်ဗျားတို့တော်တော်များတာပဲဗျစာချုပ်တွေတော်ချုပ်ပြီးသွားပြီအဲ့ဒါနည်းနည်းလေးအရာမလောက်ရအောင်ဘုန်းကြီးရေသုံးမရပါဘူးမသုံးတော့လို့ပြောနေတာဟင်တော့ပါလားအဲ့တော့အချိန်မီသူ့လက်အောက်ကလွတ်အောင်မယုံနိုင်ရင်ခင်ဗျားတို့ဒီဘဝထိုက်တန်တဲ့ဘဝမရဘူးမတန်မရသိရတော့မင်းဒေဦးဒေဦးဆိုတာနားထောင်ကောင်းအောင်ပြောထားတာမဟုတ်ဘူးပြောခင်ဗျားတို့ကြွတို့ရဲ့လာယာလန်းဟင်ခင်ဗျားတို့ကြွတို့အားလုံးဟာဘယ်ကလာလဲအေးခင်ဗျားတို့ကြွတို့အနေအများခဲ့ဆုံးကဒီနေရာကံကောင်းထောက်မှစွာအခုထိုက်ထိုက်တန်တန်လွတ်မြောက်နေတုန်းလေးတခါတဲ့အလွတ်ယုံဒိဋ္ဌိသာပြုတ်ရင်ခင်ဗျားတို့ဒီအပေသွားစရာအကြောင်းကျေနပ်သလားအဲ့တော့ဒိဋ္ဌိနောက်တစ်ခက်ကဝိဇိကိစ္စာကင်းတဲ့သူတဲ့ဗါတဲ့ဝိဇိကိစ္စာဆိုတာယုံမှားတန်တရားဗါတဲ့ဗါတဲ့ခုနခင်ဗျားတို့ဖြေသွားတဲ့အထဲမှာအဲ့ဒီတန်တရားတန်ပါပြီးသားအပေတကားပိတ်ဖို့အရေးနဲ့သာယေသမီးစီးပွားရေးဘယ်ဟာအရေးကြီးတော့အဲ့ဒါခင်ဗျားတို့ခုဝိဇိကိစ္စာတန်နဲ့ဖြေနေတာအတန်ပြက်ပြက်သားသားထွက်မလာဘူးဟမ်ဟုတ်လားမဟုတ်လားဟုတ်ပါဘူး
ထွက်သလားခင်ဗျားတို့မထွက်ဘူးဘယ်လိုဖြေရမယ်ဆိုတာသိလို့သာဖြေနေတာကိုလောက်တာမဟုတ်ဘူးဆိုတာတော့သိကြတယ်ဟင်အဲ့တော့ယုံမတန်တရားဘုရားရှင်ရဲ့အဆုံးအမဘုရားရှင်ရဲ့တရားတော်အတိုင်းကိုယ့်ဘဝကိုအလုံးစုံဘုရားအဆုံးအမအတိုင်းစနစ်တကျပြည့်စုံအောင်တည်ဆောက်ပြီးနေဖို့ဆိုတာမလွယ်ဘူးရှင်ဘုရားပန်ဝင်ခြင်းကကိုကောင်းတိုင်းကောင်းတာမဟုတ်ဘူး။ဟင်တကယ်သာသနာပြည့်စကားတွေကြရင်ခင်ဗျားတို့အဟုတ်ထင်တယ်။စေတနာသည်လူတိုင်းနဲ့မတန်း။ဟင်ဟုတ်တယ်။ဘယ်လိုဆိုဖျားစကားတွေကအကုန်လုံးအလကားဖြစ်ကုန်။ဟင်မေတ္တာသည်လူတိုင်းနဲ့မတန်းရောအဲ့ဝိစီစိတ်ကကိစ္စစကားတွေခင်ဗျားတို့ပြောနေတာတင်ကောင်းလျင်ကျွန်တော်မဆိုးပါဒါလူမိုက်စကားမင်းဘယ်လောက်မိုက်လဲလို့မေးတာ ਨੇ အတူတူပဲမင်းမိုက်ရင်ငါမိုက်ဖို့အစဉ်သိမ့်မယ်မင်းချရင်ငါချဖို့အစဉ်သိမ့်မယ်ဆိုတဲ့စကားဟင်တော့ပါလားအယုံမှန်တန်တရားတရားတော်အတိုင်းနေလို့လည်းမဖြစ်နိုင်ဘူးတန်ဃာတော်တွေပြောတိုင်းလိုက်လို့လည်းဖြစ်တယ်မဟုတ်ဘူးသူတို့ကဘုန်းကြီးတွေလူမဲ့လူရှိတယ်ကို့ဘုသူမရှာဘဲနဲ့ဘုသူကကြွေးမလို့ဟင်အဲ့တော့ဘုရားဘောတန်တရားတရားဘောတန်တရားတန်ဃာဘောတန်တရားယုံမားတန်တရားတွေရှိနေသေးသ၍ဘဝကိုစနစ်တကျယတိပြဆုံးပြချက်ချပြီးမလျှောက်လန့်နိုင်သေးသ၍ဘုရားတို့ဝီစီကိစ္စကင်းတဲ့လူလို့ပြောလို့မရဘူးဝီစီကိစ္စမကင်းသေးရင်ဒီဘဝထိုက်တန်သူဖြစ်ပြီလို့ပြောလို့ကျင်းတ်သလားရှင်းရောရှင်းရလားကောက်သီလပရပရမသာတဲ့ဗါတဲ့သီလပရပရမသာအကျင့်မားတွေဗါတဲ့ဗါတဲ့အကျင့်မားတွေခွေးလိုကျင့်တဲ့ကျင့်နွားလိုကျင့်လို့ကျင့်အဝတ်မဝတ်တဲ့အကျင့်เนาะစူးပေါ်အိတ်တဲ့အကျင့်မီးလုံးရေခုတ်ရေငုတ်မီးလုံးတုံးခုံစေကအကျင့်တွေဟာနိဗ္ဗာန်ရောက်ကြောင်းလားမဟုတ်သလိုเนาะသူခမရုပ်မှာပြီမှာကြတော့နတ်တင်လို့စီးပွားဖြစ်လာတယ်ဆိုတာဖြစ်နိုင်လားရရရာချီလို့အယောင်းဝယ်ကောင်းလာတယ်ဟုတ်ကလားဟုတ်ပါဘူးဩကျုပ်တို့လို့ဘုန်းကြီးတွေရှိကြရင်မဟုတ်ပါဘူးဒါပေမဲ့ဈေးရောက်မကောင်းရင်တော့ဗေဒင်လေးပြေးမိလိုက်ခြင်းတယ်ဟင်တရားတတ်စင်လေးလှုပ်လိုက်ခြင်းသေးတယ်ဟုံနူနူဟင်တော့ပါလားအကျင့်မားတွေမှာအကျန်းစားတွေရှိတယ်လို့အမှုစားအလွဲတွေလည်းတပုံကြီးဗျကိုဘုံကတကယ်စင်ကြယ်ချောင်းအချင်းတိုးတက်ချောင်းအချင်းမြင့်မြတ်ချောင်းအချင်းသည်သီလသမာဓိပညာကဉ္ဉံဝရိယအပြင်တခြားဘာမှမရှိဘူးဘယ်သူကမှမတတ်နိုင်ဘူးພັນຊິນຊິມຊິບູເກດິນຊິມຊິບູດະໂກຊິມຊິບູນາແລ້ວດະໂກມາ6ບາເນາະດૈບາສັກກຸດૈບາດૈບາໂຕດາອິດິວິດຍາສິດໍປະລິຍາປຸບໄນນິວາດະဟုတ်ດີເອີ້ລະບະດູອືດ້ວຍຊໍອັນນີ້ດະໂກຊິນອືດ້ວຍເບຈັນແລ້ວລູແລ້ວບໍ່ຊາຍຈັນແລ້ວລູອືດ້ວຍກະແມ່ເລ່ປຍາດະລູເວເອີ້ລະບະດູກໍບະດູອາກູວ່າກູເອີ້ລະອຈິດມາသီလစင်ကြယ်ကြောင်းအကျင့်ဘုရားရှင်ရဲ့အဆုံးအမအသေးအချာပြည့်ပြည့်စုံစုံရှိမရှိတမာရီတီကြည်ကြောင်းအကျင့်ကိုရှိပါပါရှိပါသားပထမဇန်ဒုတိယဇန်တတိယဇန်ရူပဝဆရဇန်အရူပဝဆရဇန်အဘိညာဉ်ဒီထိတ်တန်းထိအမြင့်ဆုံးအဘိညာဉ်ထိအောက်တန်းစားပထမဇန်ကနေပြီးတော့အထက်တန်းစားအရူပဇန်တွေထိပွားများနီးရှုမှတ်နီးအထုတ်နီးကံထံပေါင်းစုံပေးခဲ့ပြီသားအဲ့ဒီမြတ်စွာဘုရားအဆုံးမလမ်းစဉ်ကလွဲရင်ကျန်တဲ့လမ်းသည်အကျင့်မှန်တစ်ခုမှမရှိဘူးနားလည်ပါလားသဘောပေါက်သလားယုံလားခင်ဗျားတို့အဲ့ဒါလောက်အဲ့ဒါသိအရေးကြီးတာသိအရေးကြီးတာဦးဇင်းတို့ကတော့ယရိပြဒါပဲဘုရားအဆုံးမထဲပါလာပါတယ်ကံထံ40ပါတယ်ဟောတယ်အဆုံးမရဲမပါတဲ့ဟာတော့လာမပြောနဲ့လက်လည်းမခံဘူးသုံးလည်းမသုံးဘူး
နောက်ဆုံးငယ်ငယ်တုန်းကတော့ဘယ်လောက်ထိပြောလိုက်လဲအေးအဲ့ဒီလမ်းလွဲကိုလိုက်မှအသက်ရှင်မယ်မလိုက်သေတော့မှဆိုရင်တောင်းအဲ့လမ်းတော့မလိုက်တော့ဘူးအသေးခံသွားတော့ရှင်းလားရှင်းပါပြီသဘောပေါက်သလားဒိဋ္ဌိဝိဇိကိစ္စသီလပရပရမတာအရေးကြီးဆုံးကဒါပဲနောက်ဟာတွေကတော့လောဘဒေါသမောဟမာနဟောအာလုံးပေါင်းလိုက်တော့ဘယ်နှချက်ခုနှစ်ချက်ဆိုတော့အခုတော်အောင်တို့ကလောဘအလိုလိုက်ရမှာလားလောဘကင်းအောင်ကြိုးစားရမှာအခုတော်အောင်တို့လောဘကင်းအောင်ကြိုးစားနေမှဒီသာသနာနဲ့ထိုက်တန်သူလူဘဝနဲ့လူဘဝနဲ့လို့ပြောလိုက်တာအခုခင်ဗျားတို့အားလုံးသိတဲ့အတိုင်းပဲလောဘသည်ချမ်းသာပေးတာလားဆင်းရဲပေးတာလားအဲဖြည့်ရတယ်ဖြည့်ရတယ်နော်လောဘသည်ပူလောင်ခြင်းကိုပေးသလားအေးမြခြင်းကိုပေးလားပူလောင်ခြင်းပါဗျာဟောလောဘသည်အထက်တန်းတရားလားအောက်တန်းတရားလားအောက်တန်းတရားပါဗျာမြင့်မြတ်ကြောင်းလားယုံညံ့ကြောင်းလားပူလောင်ခြင်းပါဗျာဟောဒါဆိုတာရုခေါ်ပြီးပြီပြန်ညာဆိုအဖြေရှင်းပြီသားတော့ပါလားကိုကူကိုထိုက်တန်အောင်လောဘနောက်လိုက်ရမှာလားလောဘနည်းနိုင်သမျှနည်းအောင်ကြိုးစားရမှာလားနည်းအောင်ကြိုးစားလောဘကင်းသူသို့မဟုတ်လောဘကင်းအောင်ကြိုးစားနေသူဒါမှထိုက်တယ်ဒါနည်းနည်းလျှော့ဟောတာကြုတ်ကမြတ်စွာဘုရားရှိရင်နောက်ကထောင်းချလိုက်ပြီဟဲ့ကောင်ငါတရားမလျှော့နဲ့လို့ပြောမှာကိုကနင်းတို့ကကင်းဖို့ဆိုတော့နည်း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 ဆိုတော့ကင်းတာနဲ့လျှော့တာနဲ့ဆိုတော့ဘယ်ဟာနိုင်မလို့ရှော့ကြည့်ပါအောင်မယ်ဖေဟာသဘောပါရဲ့လားဒေါသနော်ဒေါသစီပူလောင်ခြင်းကိုပေးလားအေးမြခြင်းကိုပေးလားပူလောင်ခြင်းကိုပေးပါအဲ့ဒါဒေါသရှိနေတဲ့လူသည်ဆင်းရဲသလားချမ်းသာလားဆင်းရဲပါဘုရားယုံသလားယုံပါဘုရားယုံရင်ဒေါသကင်းအောင်ကြိုးစားနေမှဒီသာသနာနဲ့ထိုက်တန်သူလူဘဝနဲ့ထိုက်တန်လူဆိုတာမကောင်းသောတရားကိုပယ်နိုင်ရမယ်ကောင်းသောတရားကိုရယူနိုင်ရမယ်ရှင်းသလားအခုခင်ဗျားတို့အကောင်းဆိုးအကြောင်းအကျိုးအမှန်အမှန်မသိဘူးလားသိပါဘူးသာသနာတော်နဲ့ကြုံမကြုံကြုံပါဘူးလူဖြစ်ရမရဒီအချက်ကလေးနှစ်ချက်ပဲကိုကိုကိုသာသနာနဲ့ထိုက်တန်သူဖြစ်ချင်ရင်တက်သက်ကာယဒိဋ္ဌိကင်းရမယ်ဗာဒိဋ္ဌိသက်ကာယဒိဋ္ဌိကျန်တဲ့ဒိဋ္ဌိတွေနားမလဲခြင်းနေပြဿနာမရှိဘူး62ပါးသောဒိဋ္ဌိရှိတယ်အဲ့ဒီဒိဋ္ဌိတွေကဒီသက်ကာယဒိဋ္ဌိရှိလို့ရှိတာသက်ကာယဒိဋ္ဌိမရှိရင်ဘာဒိဋ္ဌိမှမရှိတော့ဘူးအဲ့တော့သက်ကာယဆိုတာအရှိတရားဒိဋ္ဌိဆိုတာအမြင်မှားတာအရှိပေါ်မှာအမြင်မှားတာအဲ့တော့ယုတ်ဆိုတာဖောက်ပြန်တတ်တဲ့တရားငါးပိုင်းသူ့ပိုင်းတဲ့တရားလားဖောက်ပြန်ခြင်းသဘောလားနံဆိုတာတိတတ်တဲ့တရားငါးပိုင်းသူ့ပိုင်းတာလားတိတတ်တာလားတိတတ်တာပါဘာအဲ့တော့ယုတ်တရားနဲ့အယုံနာဟာငါသူတပါယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါရှိသလားမရှိပါဘူးမရှိတာကိုအမြင်မှန်ရအောင်လို့ရှင်းသလားနောက်ဝီဇိကိစ္စဖရာတရားတန်ခါပေါ်မှာယုံမသံတရားကင်းရနောက်သီလပရပရမန္တအကျင့်မာတွေဗုဒ္ဓရဲ့အဆုံးမမဂ်ကင်၈ပါးဖြစ်တဲ့သီလသမာဓိပညာကျင့်စဉ်ကလွယ်ပြီးလောကမှာစင်ကြယ်ကြောင်းတရားလွတ်မြောက်ကြောင်းအကျင့်နားလည်ပြီလားကောင်းပြီနောက်ဘာကင်းရမလဲလောဘနောက်နောက်မောဟမောဟဆိုတာတွေးဝေခြင်းမိုက်မဲခြင်းနော်ဒီဘက်ကယုံမသံတရားဝိသိကိစ္စသည်မောဟရဲ့အသင်ပင်ပဲဒီဘက်ကမောဟဆိုတာတော့တွေးဝေနေတာနော်ကောင်းတဲ့အလုပ်ကိုယတိပြတ်မလုပ်နိုင်ဘူးဆိုးတဲ့အလုပ်ကိုယတိပြတ်မပယ်နိုင်ဘူးအဲ့ဒါမောဟပဲကိုကိုကိုဘာလုပ်လို့ဘာကံရမှမသိဘူးအဲ့ဒါမောဟပဲရှင်းလားပြန့်လွင့်နေတယ်ဒါမှမဟုတ်ဗုဒ္ဓဘာသာဝင်တယောက်တကယ်အစ်စ်မှန်ဆိုရင်ပြင်းချိန်တော့မရဘူးလို့ဗုဒ္ဓဘာသာဝင်ဖြစ်ပြီးအင်းပြင်းလိုက်တာဘာလို့မှမသိဘူးဆိုအဲ့ဒါမိစ္ဆာတိတိအပြောသူနဲ့မှဒါတွေကင်းမလားမကင်းသေးဒါအရင်လို့အားချိန်မရှိဘူးဟမ်နားချိန်ရောမရှိဘူးဖြတ်ဆိုငါအားနေလေလို့သတိရလိုက်တဲ့အနိစ္စဒုက္ခအနတ္တမြင်အောင်ကြည့်မယ်ယုံနာဓမ္မသိအောင်လုပ်မယ်ဗုဒ္ဓဂုံတွေပွားနေမယ်ဓမ္မဂုံတွေပွားနေမယ်မေတ္တာပွားနေမယ်လောက်ဆရာတွေမရှိဘူးလားရှိပါဘူးအများကြီး
ကိုစိတ်မြင့်မြတ်ကြောင်းစင်ကြယ်ကြောင်းအထက်တန်းရောက်ကြောင်းလှုပ်ဆရာအကျင့်နေအများကြီးပဲကျင့်ရသလားအလုံးသဘောပေါက်တယ်နော်နောက်ဆုံးကမာနပါတယ်အခုခင်ဗျားတို့အလုံးဟောဒီတက္ကရာဒိဋ္ဌိခေါင်းဆောင်ကြီးနဲ့အတူအတိကလေးတစ်လုံးနဲ့လည်းမာနတက်တတ်တယ်အတက်ကလေးတစ်ခုနဲ့လည်းမာနတက်တတ်တယ်ရှင်းလားတချို့ကစာအုပ်ကလေးတအုပ်ဖတ်ပြီးမာနတက်နေတာလည်းရှိတယ်ဟင်တချို့ကလက်မှတ်လေးတစ်ခုကင်ပြီးမာနတက်နေတာလဲရှိတယ်။နောက်အိမ်မှာငွေရှာနိုင်တာနဲ့မာနတက်နေတာလဲရှိတယ်။တရင်လုံးသူတယောက်တည်းရှာကျွေးနေတယ်ဆိုတာသူကကြွန်စားတာပါလို့ကိုယ့်ဟာကိုယ်ဆက်လို့အကျွေးရှိလို့လုံးရတာ။ဟိုကမလုတ်ဖဲထိုင်စားနေတယ်ဆိုတာသူကသခင်စားတာပါပြီးသား။သူကမတွက်ကနဲ့တွက်ကနဲ့အကျွေးကြည်မှာမဟုတ်ဘူး။တော့ပါလား။အကြောင်းတရားနဲ့ကျိုးတရားအကြောင်းကောင်းမှအဲ့ဒါခင်ဗျားတို့မာနကတရားလေးတပုတ်နာဘူးလေမာနတချို့ကကိုယ်ဆရာသိတာကိုယ်သိတာလည်းမဟုတ်ဘူးနဲ့မလို့တို့ဆရာဘလို့တော်တာမာနဟင်တော်ပါလားဂျီရောဂျီနတ်သလားအဲ့တော့ထိုက်တန်သူဖြစ်ခြင်းအချက်ပဲနှစ်ချက်ခုနှစ်ချက်အဲ့ဒီခုနှစ်ချက်ကိုခင်ဗျားတို့ပြည့်စုံအောင်ကြိုးစားနေရင်ထိုက်တန်တန်ဘဝပိုင်ရှင်ဖြစ်ပြီရှင်းမလားဒါဖြင့်တရားရှိပေါ်ပေါ်ဆဆနေရမလားကြိုးစားရမလားတိဘာကင်းအောင်တက္ကရာဒိဋ္ဌိကင်းအောင်နိဝိသိကိစ္စကင်းအောင်သုံးသီလပရပရမတ္တအကျင့်မာတွေကင်းအောင်ကွာပြောလိုက်ဗါတဲ့တော့လေးလောဘကင်းအောင်ငါ၆ခွန်ဂျင်းနဲ့သလားဒီတိုင်းသာကြိုးစားရင်ခင်ဗျားတို့ထိုက်တန်တဲ့ဘဝရနိုင်မရနိုင်အဲ့တော့ဒါဘသူဟောတဲ့တရားမြတ်စွာဘုရားအရဟတုတ်ချစ်သားတို့မှတ်ကြတဲ့အရဟတတကယ်ထိုက်တန်တဲ့ပုဂ္ဂိုလ်တယောက်ဆိုတာဒါကိုခေါ်ရဟေးတဲ့အဲ့တော့ပူဇော်အထူးကိုခံနေတော့ခံတိုက်တယ်ဆိုတာအပူဇော်ခံရတာလှူဒန်းခံရတာအချီးမွန်းခံရတာဒါတွေကပြင်ပကသူတို့မှတ်တိုင်နေရေးကြည့်တာကိုယ့်ရင်ထဲမှာကိုမှန်မှန်ကန်ကန်သိပြီးတော့တကယ်ထိုက်တန်သူဖြစ်အောင်ကြိုးစားဖို့သာပရဏာလို့မှတ်ပါရှင်းသလားရှင်းပါပါကိုရှောင်းအောင်မဲ့လမ်းကိုသိရမယ်ကိုယူရမယ့်တရားကိုသိရမယ်အဲ့ဒီတရားမှတ်တိုင်တဲ့သူကိုထိန်းချောင်းသွားနိုင်တာမှတကယ်ထိုက်တန်သူအဲ့တော့အခုတရားအထုတ်တယ်ဆိုတာသူတို့ကချီးမွမ်းခံဖို့လားမဟုတ်ပါဘူးဗျာသူတို့ကဂုံပြုခံဖို့လားသူတို့ကအပူဇော်ခံဖို့လားမဟုတ်ဘူးနော်ခုမြတ်စွာဘုရားရဲ့တပည့်သားတန်ခါးဒီမှာတွက်ခါတော်ဘဂဝတာဓမ္မတန်တိကောအာဂါလိကောအိပတိကောအဲတုပ်ပတိပန်တော်ဘဂဝတော်သာဝကတန်ကောမြတ်စွာဘုရားရဲ့အဆုံးအမတရားကိုကောင်းစွာကျင့်နေတဲ့တန်ခါဖြောင့်စွာကျင့်နေတဲ့တန်ခါမှန်စွာကျင့်နေတဲ့တန်ခါလျော်စွာကျင့်နေတဲ့တန်ခါဒါတန်ခါဂုံနေဒီဂုံနေပြည့်အောင်ကြိုးစားရမှာအဲ့နောက်ကအာဟုနေယောပါဟုနေယောဒက္ခိနေယောအင်းစလိကရဏေယောဆိုတာအဝေးကဆောင်လာတာတွေကိုလူလိုက်တယ်ဧည့်သည်အတွက်ထားတာတွေကိုလူလိုက်တယ်နော်တမလွန်အတွက်ရည်စုပြီးလူလိုက်တယ်လက်အုပ်ချီမို့ရှစ်ခိုးတိုက်တယ်ဆိုတဲ့ဟာတွေကလာပြီးတော့ပူဇော်မှာအဲ့ဒီပူဇော်ခံဖို့တရားကျင့်တာလားမဟုတ်ဘူးတုပ်ပတိပါဏဂုံဆိုတာအဲ့ဒါကိုကျင့်ရမယ့်တရားကိုကိုယ့်အကိုဖြောင်းဖြောင်းမှန်မှန်ကျင့်ကိုသူတော်ကောင်းတို့လည်းလူဘဝလူပိသားရေးသာသနာနဲ့တွေ့ကြိုးနှက်ရေးအရေးကြီးမကြီးအဲ့ဒီအတွက်မှန်ကန်စွာဒီအလုတ်ခုနှစ်လုတ်လုတ်ဖို့လိုအပ်မလိုအပ်ကျင်းနေသလားအဲ့ဒါသူတို့ကချီးမွမ်းခံဖို့လားဂုံပြုတ်ခံဖို့လားကျင်းနေကြလားအဲ့ဒါသူများချီးမွမ်းတာကဲ့ရတာကိုယ့်အလုတ်မဟုတ်ဘူးကိုယ့်အလုတ်အမှန်ကိုကိုယ်တိုင်သိပြီးတော့ပြီးမြင်လုံနိုင်ရင်ထိုက်တန်သူကျင်းနေကြလားကဲ့ဒါဆိုရင်ပေါ့ပေါ့ဆဆနေကြမလားထိုက်တန်တန်ဖြစ်အောင်ကြိုးစားမလားသာသနာနဲ့လည်းထိုက်ပြီလူဘဝနဲ့လည်းထိုက်ပြီသာသနာနဲ့တွေ့ရတာတန်ဖို့ရှိသွားပြီလူဖြစ်ရတာတန်သွားပြီလို့ကိုဆုံးဖြတ်ချက်ချနိုင်မှသာလျင်ခင်ဗျားတို့ဒီဘဝဒီသာသနာနဲ့လူဖြစ်ရကြိုးကျေနပ်ကြလားကဲဒါဖြင့်ဒီရရှိသတိထားဝရိယဆိုင်ပညာနဲ့ကြည့်ဘသူကိုဘသူကြည့်ကိုကိုကိုကြည့်ဘသူမှကြည့်မနေနဲ့ကိုခုနှစ်ချက်ပြည့်ပြီလား
ရှင်းလားဟိအဲ့တော့အခုဝေဖန်စရာတရားရောမရဘူးလားအဲ့တော့ဒီနေ့ထိုက်တန်သူတရားနာသဖြင့်ထိုက်အောင်တန်အောင်ဘယ်လိုလုပ်ရမလဲဆိုတာမသိရဘူးလားသိရတော့ပေါ်ပေါ်ဆဆနေကြမလားထိုက်တန်အောင်ကြိုးစားမလားတကယ်ကြည့်ရမှာတော့တကယ်ရှိတာယုတ်တရားနဲ့ကိုယုတ်ကိုနံတကယ်ကြည့်လိုက်တော့ယုတ်တရားကမြဲသလားမြဲပါဘူးနံတရားကမြဲပါဘူးယုတ်နံခန္ဓာဆိုတာဖြစ်ပြီးရင်ကဲဖြစ်ပြီးပြတ်တာဘာသစ္စာသိတဲ့ဉာဏ်ကမေဃသစ္စာလာရင်ဒီလွဲမားတဲ့ကျင့်စဉ်တွေလွဲမားတဲ့အယူတွေလာအောင်မလားမလာရင်သေးတာကနောက်ခန္ဓာမလာတာကသစ္စာဘယ်နှချက်ကိုက်အေးကဲဆိုသစ္စာ၄ချက်တစ်ပြိုင်တည်းကိုက်မှသာလျင်သံတရားဝတ်တွင်းကလွတ်ကင်းမှဖြစ်တဲ့အတွက်မမိမလျော့မပေါ်ဆသောသတိမလျှော့သောဇွဲလုံးလားဝရိယလက်ကင်ထားပြီးတော့ဒီဘဝဒီခဏမှာပဲဒီသာသနာနဲ့ဒီဘဝထိုက်တန်သူဖြစ်အောင်ကြိုးစားကြလို့လေးစားစွာနဲ့တိုက်တွန်းရင်းနဲ့နားကြစို့ကဲဦးဇင်းတို့တို့ကောင်းတို့10မိနစ်လောက်ထိုက်ထိုက်တန်တန်နေရရင်မကောင်းဘူးလားနိဗ္ဗာန်နဲ့ထိုက်တဲ့ပုဂ္ဂိုလ်လူအဖြစ်နဲ့ထိုက်တဲ့ပုဂ္ဂိုလ်တန်ဖို့ရှိအောင်ကြိုးစားကြစို့တင်မလင်းခွေထိုင်ထိုင်ဒူးတုတ်ထိုင်ထိုင်နှစ်သက်သလိုထိုင်သို့သောခါမမထာကောင်းမမထာလက်ဖွားနှစ်ဖက်ရှက်လက်မထိတ်ချင်းထိထားမယ်အရိယာဘုစိတ်တိုင်းကြရင်မျက်လွာလေးချနာသီးဆုံးမှတရိကလေးလေးဖြည်းဖြည်းမှန်မှန်ရှုမယ်ဖြည်းဖြည်းမှန်မှန်ပြန်ထုတ်မယ်ဝါဝါရှုမယ်ဝါဝါထုတ်မယ်စိတ်မပြန့်လွင်ပါစေနဲ့မတွေ့ပါစေနဲ့